ဒီပုံထဲကအရာတွေကိုတင်မင်းတမန်လက်ချောင်းလို့ခေါ်ဆိုကြပြီးဒီအရာတွေဖြစ်ပေါ်လာခြင်းကဒီအောက်တော်ဝါငယ်လေးတွေအတွက်ဘေးဒုက္ခတွေတည်ဆောင်လာတယ်လို့ပါပဲဒီဖြစ်ရပ်တွေကကမ္ဘာအအေးဆုံးဒေသတွေဖြစ်တဲ့အနာတိတ်နဲ့အာတိတ်သမုဒ္ဒရာတွေရဲ့ရေခဲပြင်အောက်မှာပဲဖြစ်ပေါ်လေးရှိပါတယ်ရေပြင်ပေါ်မှာမဟုတ်ပဲရေခဲမုတ်လို့အေးခဲနေတဲ့ပင်လယ်ရေအောက်ထဲမှာပါတကယ်ရှိနေတဲ့တင်မင်းတမန်လက်ချောင်းအကြောင်းကိုကြားဖို့ကြပါသလားရှင်တဘာဝတရားအရာပင်လယ်ရေတွေခဲသွားတဲ့အခါရေထဲမှာပါတဲ့စားတွေကရေခဲထဲပါမသွားပဲအောက်ခြေကရေတွေထဲကိုပဲစုပြုံထွက်ရှိသွားပါတယ်အဲ့ဒီအခါမှာအလွန်ကိုအေးဆက်ပြီးစားတဲ့အမြောင်များပါဝင်နေတဲ့စားရည်အေးတွေကအောက်ကိုစိတ်ထွက်လာပါတယ်စားရည်အေးတွေဟာပတ်ဝန်းကျင်ကပင်လယ်ရေထက်စားတဲ့ပုံများပြီးပုံမလေးလံတာကြောင့်ပင်လယ်အောက်ခြေကိုရေတကွန်လိုမျိုးတိုက်ရိုက်စီးဆင်းသွားပါတယ်အဲ့ဒီလိုစီးဆင်းရင်းနဲ့ပတ်ဝန်းကျင်ကရေတွေကပါချက်ချင်းအေးခဲစေပြီးရေခဲပိုက်လိုင်းကြီးလိုစီးဆင်းလာပါတော့တယ်အဲ့ဒီအချိန်မှာပင်လယ်ရေအောက်ကျမ်းပြင်မှာငြိမ်သက်စွာသွားလာနေတဲ့ပင်လယ်ကျယ်လေးတွေချူးကောင်လေးတွေနဲ့ပင်လယ်တတော်ဝါလေးတွေဟာရေခဲပြင်အထက်ကနေရုတ်တရက်ထိုးဆင်းလာတဲ့အဖြူရောင်ရေအေးခဲစီးကြောင်းကြီးရောက်ရှိလာတော့ပြေးချိန်တောင်မရလိုက်ပဲစက္ကန့်ပိုင်းအတွင်းကြောက်ရွံ့တွေလိုအေးခဲအသက်ဆုံးသွားကြရပါတော့တယ်သိပ္ပံပညာရှင်တွေကတော့ဒါကို Brinigal ဒါမှမဟုတ် Ice Finger of Death တင်မင်းတမန်ရေခဲကြောင်းလို့ခေါ်ဆိုကြပါတယ်ဒီဖြစ်စဉ်ကိုလူတွေရှာဖွေတွေ့ရှိခဲ့တာကြားပြီးဆိုပေမဲ့တကယ်လက်တွေရိုက်ကူးနိုင်ခဲ့တာကတော့2011ခုနှစ်ကျမှဖြစ်ပါတယ် BBC ရဲ့ Frozen Planet ရိုက်ကူးရေးအဖွဲ့ဟာအနာတိတ်ရေခဲပြင်အောက်ရေအပူချိန်ရေခဲမှတ်အောက် -2 ဒီဂရီရှိတဲ့ရေခဲရေထဲမှာနိုင်ပေါင်းများစွာရေငုပ်ပြီးကင်မရာနဲ့အသက်ဆုံးရိုက်ကူးခဲ့ကြရတာပါဒါကြောင့်လဲကျမတို့ဟာတဘာဝတရားရဲ့ဒီလိုမျိုးထိတ်လန့်စရာနဲ့မော်ဆန်လုံးတဲ့မြင်ကွင်းကိုအခုလိုမျိုးမြင်ဝါထင်ထင်ကြည့်ရှုနိုင်ခဲ့ကြတာဖြစ်ပါတယ်ရှင်လူတော်တော်များများက Brinigal ကိုပင်လယ်ပြင်ပေါ်မှာပဲပေါက်တက်တဲ့ရေခဲပန်းပွင့်လေးတွေ Frost Flower နဲ့မှားတတ်ကြပါတယ် Frost Flower ဆိုတာပင်လယ်ရေမျက်နှာပြင်ပေါ်မှာပွင့်ပြီးလေတိုက်ရင်ပျက်စီးလွယ်တဲ့အလှပြရေခဲလေးတွေဖြစ်ပါတယ်ပင်လယ်ရေအောက်ခြေရဲ့နဲ့ထဲဒီထိုးဆင်းသွားပြီးရောက်ရနေရာတိုင်းမှာရှိသမျှအသက်ဇီဝမှန်သမျှကိုအရှင်လက်လက်ကြောက်ရွံ့ဖြစ်အောင်ပြုလုပ်နိုင်တဲ့ရေခဲတိုင်ကြီးကတော့ Brinigal ပဲဖြစ်ပါတယ်သိပ္ပံပညာရှင်အချို့ကကမ္ဘာပေါ်မှာပထမဆုံးသက်ရှိတွေစတင်မွေးဖွားခဲ့တာဟာဒီ Brinigal ရေခဲချောင်းတွေကြောင့်ဖြစ်နိုင်တယ်လို့ယူဆကြပါတယ်။ဘာဖြစ်လို့လဲဆိုရင်ဒီရေခဲချောင်းကြီးတွေရဲ့အတွင်းပိုင်းပိုက်လိုင်းနံရံတွေမှာအာဟာရဓာတ်သတ္တုဓာတ်နဲ့စားဓာတ်တွေအပြည့်အဝစုစည်းနေတာကြောင့်လွန်ခဲ့တဲ့နှစ်သန်းပေါင်းများစွာကကဘာဦးအနုဇီဝသက်ရှိလေးတွေရှင်သန်ပေါက်ဖွားဖို့အကာအကွယ်ပေးတဲ့တဘာဝဓာတ်ခွဲခံချက်ကျိုးတပွဲဖြစ်ခဲ့တာကြောင့်လို့ဆိုပါတယ်။ Brinigal ဖြစ်စဉ်ဟာကဘာပေါ်မှာရှိတာမဟုတ်ပါဘူး။ Jupiter ဂြိုလ်ရဲ့လဖြစ်တဲ့ Europa နဲ့ Saturn ဂြိုလ်ရဲ့လဖြစ်တဲ့ Enceladus တို့လိုပင်လယ်ရေခဲပြင်တွေဖုံးအုပ်ထားတဲ့ဂြိုလ်တွေမှာလည်းဒီလိုတင်မင်းတမန်ရေခဲချောင်းဖြစ်စဉ်တွေအမြောက်များရှိနိုင်တယ်လို့ NASA သိပ္ပံပညာရှင်တွေကယုံကြည်ကြပါတယ်နော်။တဘာဝတရားကြီးကစမ်းကြယ်တယ်လို့မထင်ဘူးလားရှင်။ကိုမမှာဖြေခဲ့ကြပါအောင်နော်။အခုတင်ဆက်ပေးတဲ့အကြောင်းအရာလေးကိုကြိုက်နှစ်သက်တယ်ဆိုရင် like and share လေးလုပ်ပေးဖို့တောင်းဆိုပါရစေရှင်။နောက်ထပ်လည်းဒီလိုစိတ်ဝင်စားစရာအကြောင်းအရာလေးတွေကိုဆက်လက်တင်ဆက်ပေးနေမှာဆိုတော့ကျမရဲ့ channel လေးကို subscribe လေးလုပ်ဖို့မမေ့ပါနဲ့ရှင်။အဆုံးထိလိုက်ပါကြည့်ရှုအားပေးလို့ကျေးဇူးအများကြီးတင်ပါတယ်ရှင်။